မြတ်ထားရာအခါတော်နေ့တွေထဲမှာထူးမြတ်လှတဲ့နေ့ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဖျားလောင်းတော်နတ်သားဟာတုရိတာနတ်ပြည်ကနေစုတေပြီးလူပြည်မျက်စိမှဒေသရှိတက္ကရာတိုင်းကပ္ပိလဝတ်ပြည့်ရှင်ဘုရင်တုတ်တော်ဒနာရဲ့မိဖုရားကြီးတိရိမဟာဒေဝီရဲ့ဝမ်းကြာတိုင်း၌မဟာတက္ကရိ68ခုဝါဆိုလပြည့်ကြာသာပတိနေ့ညတန်းကောင်ရန်အချိန်မှစပြီးပရိသေတွေနေတော်မူတဲ့အပြင်ဖျားလောင်းတော်တိတ်တထမင်းသားဟာတက်တော်29နှစ်အရောက်သူ့ကိုသူနာသူသည်ယဟန်ဆိုတဲ့နမိတ်ကြီးလေးပါးကိုတွေ့မြင်ပြီးတန်ဝေကရကတောထွက်တော်မူတာဟာလဲမဟာတက္ကရိ68ခုနှစ်ဝါဆိုလပြည့်နေ့မှာပဲဖြစ်ပါတယ်။အဲ့ဒါအပြင်လောကသုံးပါးရဲ့အထွတ်ထိပ်တပ်ပြည်ညုတဗုဒ္ဓအဖြစ်ရောက်တော်မူပြီးတဲ့နောက်ဘုရားပွင့်တော်မူရာဘောဓိပင်မထတော်မူလျက်18ယူဇနာအကွာရှိမိဂရာဟုံတော်သူကြွတော်မူပြီးလျင်ပြင်စဝဂီ9ဦးကိုအမှုထားလျက်စကြဝဠာတိုက်တောင်းမှစုဝေးရောက်ရှိလာတဲ့နတ်မြမာတို့ကိုတရားဥဓမ္မစကြာတရားတော်ဟောကြားတော်မူခဲ့တာဟာလဲမဟာတက္ကရိ103ခုနှစ်ဝါဆိုလပြည့်စနေနေ့ညဦးအခါမှာပဲဖြစ်ပါတယ်။အဲ့ဒါလည်းမကတောင်ဝိထိပြီးတရက်ဖြူပင်ရင်မှာတိတ်တိတို့ရဲ့ရန်ကိုအောင်မြင်လျက်တကုတ်ဗျာရိတ်ဟာပြတဲ့နေ့ဟာလဲဝါဆိုလပြည့်နေ့ပဲဖြစ်ပါတယ်။မြတ်စွာဘုရားဟာတပ်ပြည်ညုဗုဒ္ဓဘုရားရှင်ဖြစ်ပြီးတဲ့နောက်အဲ့ဒီမဟာတက္ကရိ103ခုနှစ်ဝါဆိုလပြည့်နေ့မှာဓမ္မစကြာတရားတော်ကိုဟောကြားတော်မူခဲ့ရာဗုဒ္ဓဝင်သမိုင်းမှာဓမ္မဆိုတဲ့တရားယရနာစတင်ပေါ်ထွန်းခဲ့ပါတယ်။အဲ့ဒီလိုဓမ္မစကြာတရားတော်ကိုနာကြားရတဲ့ပြင်စဝဂီ9ဦးတို့ဟာလည်းဘုရားရှင်ရဲ့တရားတော်ကိုကြည်ညိုလာပြီးအဲ့ဒီဝါဆိုလပြည့်နေ့မြေဦးရံမှာပဲယဟန်အဖြစ်ရောက်ရှိလေရာဗုဒ္ဓဝင်သမိုင်းမှာတန်ဃာယရနာစတင်ပေါ်ထွန်းလာခဲ့တဲ့အတွက်ဝါဆိုလပြည့်နေ့ဟာဘုရားယရနာပြင်တရားယရနာနဲ့တန်ဃာယရနာတို့ပေါ်ထွန်းခဲ့ရာနေထူးနေမြတ်ကြီးဖြစ်ပါတော့တယ်။ဒါကြောင့်လဲဗုဒ္ဓဘာသာဝင်သူတော်စင်အပေါင်းတို့ဟာဝါဆိုလပြည့်နေ့ရောက်တိုင်းဖျားကြောင်းကံတို့သွားပြီးဝါဆိုပန်းကတ်လူချင်းဝါဆိုသင်္ကန်းကတ်လူချင်းဓမ္မစကြာတရားတော်များရွတ်ပတ်တရေဆယ်ပူဇော်ခြင်းတို့ပြုလုပ်လျက်ဝါဆိုလပြည့်ဓမ္မစကြာအခါတော်နေ့မှာကောင်းမှုကုသိုလ်တို့ပြုလုပ်လေ့ရှိကြပါတယ်။အဲ့ဒါအပြင်ထူးခြားတာကဘုရားရှင်ရဲ့ပြည့်ညတ်ချက်အရာယဟန်တန်ဃာတော်တို့ဟာဝါဆိုလပြည့်နေ့ကစပြီးသတင်းကြိုလပြည့်နေ့အထိဝါရင်း3လပတ်လုံးကျောင်းအာရမပဲသတင်းသုံးနေထိုင်တော်မူကာဝါကတ်ကြရလိရှိတာပါပဲ။ဒါကြောင့်အထက်ပါအချက်တွေရဝါဆိုလပြည့်နေ့ဖြစ်တဲ့ဓမ္မစကြာအခါတော်နေ့ဟာဗုဒ္ဓဘာသာဝင်တို့အတွက်အထွတ်မြတ်ထားရာထူးမြတ်လှတဲ့အခါတော်နေ့ပဲဖြစ်ပါတယ်